အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကကြတော့ P2T CCTV လေးရဲ့အသုံးပြုပုံလေးကိုပြပြပေးသွားမှာဖြစ်ပါရဲ့ရှင်သူ့ရဲ့ရုပ်ထွက်အားကြာသွား HD 2K ရှိပြီးတော့သူ့ရဲ့ကင်မရာကကြတော့ 3MP ပေါ့နော်အဲနည်းနည်းရုပ်ကြည့်ရတဲ့မှာပါရဲ့ရှင်ဘူးလေးကတော့ဒီလိုမျိုးပါကေ့ချင်းနဲ့လာတယ်ဒီမှာပေါ့နော် application ကိုသူကကြတော့ Android ကို iOS ကို scan ဖတ်လို့ရရယ်ပေါ့နော်အဲ့လို scan ဖတ်ချင်ဆိုလို့ရှင်လဲ Play Store ရကနေသွားပြီးတော့အဲသူ့ရဲ့နာမည်လေးရှာလိုက်လို့ရရယ်ပေါ့နော်scan ဖတ်လိုက်မယ်ဆိုလို့ရှင်ဒီလိုမျိုးအကဲ scan ဖတ်ချင်ဆိုလို့ရှင်လဲဒီနာမည်လေးကို Play Store မှာသွားရှာပြီး install လေးဆွဲပြီးပါနော်ဒီ application နဲ့ download ပြီးပါတယ်ဆိုလို့ရှင် application နဲ့လည်းဝင်ပါမယ်ရှင် waiting to connect ဒါလေးကကြတော့သူ့ရဲ့ account ဖွင့်ပေးရပါမယ်ပေါ့နော်ကို account ရှိပြီသားဖွင့်လို့ရှင်ဖွင့်ပြီသားရှိလို့ရှင်เนาะဒီလိုမျိုးအဲ့လိုမျိုးအကောင့်ထည့်မယ် password ထည့်မယ်ရှင်အခင်မရှိသေးဘူးဆိုလို့ရှင် sign in လေးကိုနှိပ်ပေးပါရှင်အဲပြီးရင်ကိုမြန်မာဆိုမြန်မာရွေးလိုက်ပေါ့နော်မြန်မာရွေးလိုက်ပြီးရင်ကိုက email ပေါ့နော် email ထည့်လိုက်ပါမယ်ရှင်အာဒီမှာပေါ့နော်ကိုရဲ့ gmail ထည့်ပေးပါလိမ့်ဆိုလို့ရှင်အောက်ကဟာလေးအမှန်ကြီးချစ်ပေးပြီးတော့လေမွန်ရောင်လေးပေါ်လာပြီဆိုရင် next လေးကိုနှိပ်ပေးပါရှင်အဲဒီမှာပေါ့နော် code nickname ထည့်မယ်ပြီးလို့ရှင်ကိုထည့်အဲကြိုက်တဲ့ password ထည့်လို့ရရှင်ပြီးရင်အောက်ကနေပြီးတော့အဲ့ password မှာပြန်ပြီး confirm password ပေါ့နော်အဲ့လိုပြန်ထည့်ပေးရပါမယ်ရှင်အဲကို password ဘာလို့ထည့်ပေးပါလိမ့်ဆိုလို့ရှင်ဒန်းလေးကိုအမြန်နှိပ်ပေးရပါမယ်ရှင်ဒါဆိုလို့ရှင်ကိုအကောင့်ဖွင့်မိတာဖြစ်သွားပြီရှင်ဟုတ်ဒီလိုမျိုးအကောင့်ရလာပြီဆိုလို့ရှင်ဒီလိုအပေါင်းလေးရနှိပ်လေးရရဲဒါမှမဟုတ်ရှင်ဒီ app လေးကိုနှိပ်လေးရရဲရှင်သူရဲ့ CCTV ကင်မရာပုံစံလေးကိုရွှေ့ပေးရမှာပေါ့နော်အခုချိန်မဲ့ဟာလေးရဒါလေးဆိုတော့ဒါလေးကိုရွှေ့ပေးလိုက်ပါမယ်ပြီးရင် next လေးနှိပ်ပေးပါမယ်ပြီးရင်ဒီမှာပေါ့နော်ဒါလေးအမှန်ချစ်လေးချစ်ပြီးတော့ next လေးထပ်နှိပ်ပေးပါမယ်ရှင်ကြတော့ကိုချိတ်မဲ့ wifi ပေါ့နော် wifi နည်းနည်းပေါ်လာမယ်ပြီးလို့ရှင် wifi ရဲ့ password လေးကိုထည့်ပေးရပါမယ်ရှင်မူရင်း wifi ရဲ့ password လေးပါနော်ဒီလိုမျိုးလေးဆိုလို့ရှင်ကိုရဲ့ wifi ရဲ့ပြီးလို့ရှင် password လေးကိုထည့်ပေးပြီး next ကိုနှိပ်ပါမယ်ရှင် okay လေးထည့်နှိပ်ပေးပါမယ်အဲဒါမျိုးလေးပေါ်လာပြီဆိုလို့ရှင် next လေးနှိပ်ပေးလိုက်ပါဒါမျိုးလေးပေါ်လာပြီဆိုလို့ရှင် CCTV လေးမှာသွားပြီးတော့ကိုရဲ့ဒီ scan bar လေးကိုတော့ပြပေးရမှာဖြစ်ပါတယ်ရှင်အဲconnecting ဖြစ်သွားပြီဆိုလို့ရှင်ဒီ notification tone hat လေးကိုနှိပ်ပေးပါရှင်။ဒါဆိုလို့ရှင်သူ connecting လုပ်နေပြီပေါ့နော်ဆက်နဲ့ successful connection ဆက်မှာ successful ဖြစ်သွားပြီရှင်ဒီမှာကျတော့သူ percentage နဲ့ရှာနေပါတယ်ရှင်။ဒါဆိုလို့ရှင်ဒီလိုမျိုးလေးပေါ်လာပြီဆိုလို့ရှင်ဒီ done လေးကိုနှိပ်ပေးပါရှင်။ဒါဆိုလို့ရှင်ရပါပြီ။ဒါမျိုးလေးပေါ်လာရင်ဆိုလို့ရှင်ဒီမှာဗီဒီယို playlist လေးကိုနေပြပါသူတစင်ချင်းစီအဲသူဒီလိုမျိုး permission တောင်းနေဆိုလို့ရှင်တော့ permission လေးကိုဖွင့်ပေးလိုက်ပါရှင်ဒါဆိုလို့ရှင်ရပါပြီရှင်ဒီလိုမျိုးလေးအစစ်စစ်လုပ်ပြီးလို့ပေါ်လာပြီဆိုလို့ရှင်ဒီရလေးနဲ့ပေါ့နော်ဘေးရွှေ့လို့ရတယ်အပေါ်အောက်ရွှေ့လို့ရတယ်ရှင်ဒီမှာဒီလိုမျိုးလေးဝါနေတာကြောင့်ဒီဆက်မှာပလတ်စတစ်လေးမခွာဒီလိုဝါနေတာပေါ့နော်ပလတ်စတစ်ခွာလိုက်မယ်ဆိုလို့ရှင်လုံးဝကြည်တောက်ရှင်းနေနေမှာပါရှင်ပေါ့နော်ဒီရဲ့အပေါ်ဘက်လေးမှာဆိုလို့ရှင်လေအဲ ASD နဲ့ HD ဆိုရွေးလို့ရပါတယ် HD ဆိုလို့ရှင်တော့လုံးဝကြည်တောက်နေမှာပေါ့နော်ပြီးလို့ရှင်ဒီမှာပေါ့နော် voice နဲ့လေ voice နဲ့လေစကားပြောလိုက်လို့ရပါတယ်ဒီဘက်ဖုန်းကနေပြီးတော့ပြောလို့ရတယ်လို့ဒီဆက်ကနေလေဆက်ကနေပြန်ပြောမယ်ဆိုလို့ရှင်လေဒီမှာပေါ့နော်ဒီကနေပြီးတော့စကားပြောရုံပါပဲရှင်နှစ်ဖက်စလုံးအသုံးပြုလို့ရပါတယ်ပြီးရင်တော့ကြာဒီလိုမျိုး360 degree လှည့်လို့ရပါတယ်ရှင်ဆက်လေးရနေလေဒီရနေပေါ့နော်360 degree တော့သူအော်တိုလှည့်ပြီးပါရဲ့ရှင်ပြီးရင်ဒီဘောက function လေးတွေရကြတော့ဒီမှာပေါ့နော်ကိုလိုချင်တဲ့နေရာကိုတက်ပုံရိုက်ထားလို့လည်းရရရှင်ပြီးလို့ရှင်ဒီမှာဒါကကြတော့ SD card ထည့်ထားလို့ရှင် video ပါဖန်ထားလို့ရရရှင်ဒါလေးရကြတော့ကိုရဲ့ဟိုဖုန်းကိုပေါ့နော်မြင်ကွင်းချဲ့ပြီးကြည့်ရှင်နေဆိုလို့ရှင်ဒါလေးနဲ့ဒီလိုမျိုးကြည့်လို့ရပါရဲ့ရှင်ဒါမျိုးဆိုလို့ရှင်အဲကြည်တောက်ရှင်နေနေရပဲရှင်စ
စကားပြောခြင်းနဲ့ဒီကနေပြီးတော့ recording အနေနဲ့ပြောလို့ရပါတယ်ရှင်။ဒါကြတော့ live ဒီမှာဆိုလို့ရှင်တော့ဒါ live auto live ဖြစ်နေမှာပေါ့နော်။ဒီဟာလေးကကြတော့ကိုကြည့်ခြင်းနဲ့ history ကိုပြန်ကြည့်ခြင်းနဲ့ဆိုလို့ရှင်လည်းဒီထဲမှာ history ပြန်ကြည့်လို့ရတယ်။ပြီးလို့ရှင် SD card ရှိလို့ရှင်လည်းဒီလို album လေးနဲ့တင်ထားလို့ရတယ်ရှင်။ဒါကတော့ SD card မရှိလို့ပေါ့နော်။ဒီမှာပေါ့နော် setting ထဲမှာ setting ထဲမှာကြတော့လေကိုရဲ့ဒီ account ရဲ့ setting နဲ့ဝင်ပြီးတော့ကိုကြိုက်တယ်လို့ change လို့ရတယ်ရှင်ဟုတ်။ဒါလေးကကြတော့ဒီ P2T ကင်မရာလေးရဲ့ CCTV ကင်မရာလေးရဲ့အသုံးပြုပုံလေးပဲဖြစ်ပါအရှင်ရိုးရှင်းပြီးတော့300လဲလွယ်တယ်ပြောဆက်ကတတိလေးနဲ့နေရာလဲအရင်မယူဘောနော်ဒီဆက်ကလေးကကြတော့ညီမတို့ Transcribe မှာမာယူအပ်ပြလို့ရပါပြီရှင်ဒီဆက်ကလေးကို reset ပြန်ချမယ်ဆိုလို့ရှင်တော့ကိုကကြတော့ဒီဟာနဲ့မချိဘူးနောက်ထပ်ဟို Wi-Fi အသစ် change နေတယ်ဆိုလို့ရှင်တော့ဒီဆက်ကလေးကို reset ချလို့ရပါတယ်ဒါလေးကိုကြာကြာလေးဖြည့်ရမယ်ဆိုလို့ရှိရင် resetting ဒီမှာ reset ချနေပြီပေါ့နော်အာဒီမှာဆိုလို့ရှိရင်အယောင်လေးလည်းပြောင်းသွားမယ်ရှင်အဲ့ဒါဆိုလို့ရှိရင်ကိုကအစအနေပြန်ပြီးတော့ချိန်လို့ရပါပြီရှင်အားလုံးကျေးဇူးများဒီမှာရှင်